ပရိသေတရားနာရင်နာကတရားနာအဲ့ဒီတရားနာရင်လည်းဖြစ်ပေါ်လာတဲ့ဓမ္မအတိလို့ခေါ်တဲ့အတိတရားကကိုယ်ဘဝကိုကိုယ်ပြန်စစ်နော်ဒုပရိသတ်တွေရေတောက်ရင်ရေအိုးတွေတောက်ရေတွေကိုရေထည့်ပြီးတောက်ရေအိုးတွေကိုရေထည့်ပြီးဆိုရင်ဘာလေးခံအဲ့ဒီရေစစ်ကဘာကြောင့်ခံရအငင်းအကြီးတွေအမိုက်တွေလူကိုအန္တရာယ်ပေးနိုင်တဲ့အရာတွေပါလာမှဆိုးလို့ဒီလိုမဟုတ်လားမှန်ပါဗျာဆိုတော့အဲ့ဒီအမိုက်ကလေးများပါသွားပြီအငင်းချင်းလေးများပါသွားပြီဆိုခန္ဓာကိုယ်အတွင်းထဲကိုသူဒုက္ခပေးမယ်ဒီလိုမဟုတ်လားဒုက္ခပေးရင်ဘဝတစ်ခုမှနောက်ဆုံးအသက်အန္တရာယ်ပြုတ်နိုင်လားမပြုတ်နိုင်လားမှန်ပါဗျာဒါကြောင့်မလို့အသက်အန္တရာယ်ပေးနိုင်တဲ့ဒီအမိုက်တရိုက်တွေအငင်းချင်းတွေပါမှဆိုးလို့တောက်ရည်ထဲတဲ့အခါဘာစက်လေးခံဒီကနေ့ဘဝတန်တရာအတွက်အသိဉာဏ်ရေစစ်နော်တတိလို့ခေါ်တဲ့ရေစစ်ဘဝတန်တရာအတွက်ကိုတို့တွေတဏှာကြီးလောက်စစ်ကြရအောင်ရေထဲမှာပါလာတဲ့အနေတွေအမိုက်တွေအငင်းကြီးတွေကခန္ဓာကိုယ်ထဲဝင်သွားရင်ဒုက္ခပေးနိုင်တယ်ဘယ်လောက်လဲဆိုတော့တဘဝတဲ့ဘယ်လောက်လဲဘဝဘဝတန်တရာတစ်ခုမှာအကုသိုလ်လိုခေါ်တဲ့အငင်းအကြီးတွေအကုသိုလ်အငင်းကြီးတွေများကြီးပါလာပြီဆိုရင်တော့တဘဝမကဘူးတဲ့တန်တရာတစ်ချောင်းလုံးဒုက္ခရောက်မယ်။ဒါကြောင့်မလို့ရှင်းနိုင်မတင်းအလွန်ကျွံ9နာရီမတင်းရေစက်ချပြီး9နာရီလောက်သိရင်ဖြစ်လာ။မဖြစ်လဲကိုယ့်လက်ထဲမိုက်ရောက်နေပြီပဲ။နော်တကားတွေအကုန်ပိတ်ထားအရှိရတကားမကြီးပိတ်ထားမတယောက်မှမထွက်စေနဲ့နော်ပြန်ပြောပါတရားမရှိပါနဲ့လို့ရှောက်ထားတာကိုအခုတင်စရှည်နေခဏခဏမေးနေဒီကိုတော့နော်ပါတရားဘာလို့ခဏခဏမေးနေလဲဆိုတော့ဥစဉ်ကိုယ်တိုင်မေ့သွားမှာစိုးလို့တောက်လျှောက်စဉ်းစားလာတယ်တရားနာမယ်ဘယ်လိုပေးမလဲဆရာတော်ကြီးဝင်ကြတော့ဆရာတော်ကြီးကမိတ်လိုက်တယ်စကားတတိထားပြီးတော့ပြောတဲ့ဗါတဲ့ပညာရှိတွေရဲ့စကားလုံးတစ်လုံးဟာနော်တိတ်ပြီးတော့ဘဝမှာအေးပါအရာရောက်တန်ဖိုးရှိတယ်နော်အပြုံးမတော်ဗါတဲ့အသွားမတော်အစားမတော်အပြုံးမတော်မရှိပါဘူးဗါရောက်ပြောစကားပုံနဲ့မရှိတာเนาะဆိုတော့အသွားမတော်တလန်းအစားမတော်တလုံးအပြုံးမတော်တခွန်းပဲဖြစ်မှာပေါ့เนาะဆိုတော့ဇေရောကြီးကပြောတယ်အေးငါရှင်ဇေရောကြီးကရောက်တာနဲ့ကတော့တော့ဘုန်းကြီးကအပတရပြောတယ်ငါလဲဓမ္မပူဇော်သွားထည့်ထားတယ်တဲ့ကြွားတာဟမ်ဝန်တာတော့ဘုန်းကြီးကိုယ်တိုင်တပည့်တော်ချင်းမြောက်တော့အေးဘယ်ရောက်ရောက်ဘယ်သွားသွားဘာပညာတွေတင်တင်စကားပြောကြည့်ပြောတဲ့ဘုန်းကြီးကစကားပြောပါတဲ့ဆိုတော့အလားတူကြီးရွာမှာသရင်သုံးပြီးတော့သာသနာပြုနေတဲ့ဇေယျတော်ကြီးကဒီစကားကိုတွေ့တွေ့ချင်းမိတ်လိုက်တယ်ဆိုတော့ဩဝါဒပေးလိုက်တယ်ဆိုတော့ဦးစင်းကအလားတူအเจ้าကနေဒီတရားတော်အเจ้าကိုလာတဲ့ကားပေါ်မှာစဉ်းစားလာတယ်အเจ้าမဲ့တော့မဟုတ်ဘူးအလားတူရွာသူရွာသားငါဆွေမျိုးတွေကစကားပြောမှားရင်စိတ်ကောက်တက်တဲ့ပုံရှိတယ်ဒါစဉ်းစားမိနော်စကားပြောမှားရင်ဘာကောက်စိတ်ကောက်နော်စိတ်ကိုမကောက်စေနဲ့တဲ့ဘုရားကဒေသကြီးပြောစိတ်ကိုဆိုတော့စိတ်ကိုဖြောင်းအောင်ထားနိုင်တဲ့ပုဂ္ဂိုလ်ဟာလူတော်ပဲဟုတ်လားဆိုတော့ဒါကြောင့်မလို့ဒီတရားကောင်းစဉ်နဲ့ဆရာတော်ကြီးဩဝါဒမိတ်လိုက်တဲ့ဇာတ်တော်နဲ့တွတ်ပြီးတော့ချိတ်ဆက်ကြည့်ရအောင်ဘယ်လိုနေကြမလဲဆိုတော့ပရိသတ်ကြီးတတိနဲ့နေပြောပါနဲ့နေသွားလေတတိစားလေတတိနေလေတတိထိုင်လေတတိလှုပ်တဲ့ကိုင်းတဲ့နေရာမှာလေတတိထားပြီးတော့မြတ်စွာဘုရားကအပ္ပမဒိနာသမ္မာဒိတာပရိသတ်တွေခြေသားခြေသမီးတို့မမေ့ကြနဲ့တဲ့တတိထားပြီးတော့နေကြတယ်ဟုတ်လားတက္ကရာကမှာဘာမဟုတ်တာလေးနဲ့ပြဿနာဖြစ်လားမဖြစ်ဘူးလားဖြစ်ပါဘူးဗျာပြဿနာဆိုတာတခြားလားအကုသို့လားအာဟုသူဆိုရင်ပြိသက်ကြီးကောင်းကျိုးလားဆိုးကျိုးလားဆိုးကျိုးပါဗျာဒီပြိသက်တို့မိသားစုကကောင်းကျိုးနဲ့ဆိုးကျိုးဘယ်ရလိုချင်တာအာဟုသူဆိုတာပါဗျာဩအကောင်းကြိုက်တာနော်အ
Agao ne zo nabu pi la vi zo yin pridayi bayu me. E kao na ne ma kao na na gu lo zi a jo nga vi zo yin o ba lo me. Kao na lo ba me bhiya lo shao pi shao niya bhi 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 niya dole me pridayi dege dege lo bhi da ga. Paya miya. Balo ni ja ma le zo re kao zi ye au ma che piyo ye. Tegai unyan to nao re nga nya lo lo di bo yin ho lo ma go. Mesu lu le yang ma ho bao nua le de nya le. No? Palau be mesu le sui no? Chia me bo ma bao. Balo ni ja ma le zo re kao zi ye au ma pre de ye. Tati ta zi ari miya zo a shi la ma shi u la. Ke da zo balo ni ja. Tati ne ne re. Yang jo ba ne ne. Adano dikhan oma khen kai tha lo so wen tho dan bao hout la bdu kai oma khen kai da di de oma oma de nyan ba de di na lo shi de no do oma no ja le ma dan na ado so oma khen ne ne ga ma de bu bian so a chang bwa ne cha ma sin mu a da tu ga le be nyet tha de oma khen be nyet tha do ti no le be nyet lo Oma khen vyo ba re. To di re lo le ve nye lo. Da cha miya nye yin dhokha. Le ve nye do bha na. Le ve na. La mao nye. Chita lao nye. Pao miya nye mi. Jira ma. Uza no vita zure. Oma khen kai bhi vila. Ma kai ya deng khen mambi u no. A kai da khan lai. Dhamma ko le apho ya ma le moyin ko diao the akai khan ni ya kae tha ba ro prayta yi ma shi ba u so be sa ga ri yao pe kha we prayta li ba chita chita mi ro yi ga tha pau nya gara thila won do upadaka dhammina dharambo tindi dinama tami madali prayta yi dikara li ba lo ne Phaya Thadana Ma Thakara Seya Pali Dori Ma Bopok Lada Le Soro Ho Dawarinda Nabi Ma Nadeo Azoyare Vredaye Thakalo Khore Daja Mene Pyo Pame Nadeo Azoyare Daja Mene Sura Shire Eri Daja Mene Vredaye Nabi Chautako Tandeko Nache Tandeko Vanache Ne Anna Sozo Daje Nyan di da jing. Banyak rana. Minyak rana tu lebiro. Nata nata miri asim biye. Nata nata miri asim biye la. Oma ke miyang kai ni la. Kupi miyang kun ni la. Mas kota ya la. Lagos ziya la. Tu lai jing. Nabi chau da. Pasuka. Tajame ngak. Luri miyang yosi yosi lop ni la. Sata biyang po no. Era tu lai jing de vreda yi. Dulai ji biro wisen da pya ta boga aku lo sin no me so yin na yatha a shi ma a sin ne sai a ra ta jam bin ga pridai yi wisen da pya ta boga sin na yatha bo tat me a lou ma na yatha bo tan bi ro ma tat thi be ne ba lou ta le so ro a ye le myan na ko lhe bi ro chi de Ayah lima nak gol leh biru balau. Eh dalo ayah lima nak gol leh biru ji biru. Aku ngaji ni, bego ngaji. Berdaya biru terjamin bego ngaji. Aku ngaji biru berdaya leh sebaya teh mampolo dong jing dong agado pada de. Terjamin aku ngaji biru dong jing dong agbalau. Shikore kato Tannire la mabu Tannire la sura vredaye mabu Nirai nirai Vizyanta pyata boga se Naya rabo dame Nyaya rabo dame Panya rabo dame Suya vredaye balo Dong jain donga Aukko ngok ngok biro Dajame balo Shikore kato Era dajamiya anau maap. Achwe ayyan. Hello jwe piyuraga. Pridayi malai. Na dadawan shire. Namega madali. Namega parule. Madali.
Era mandaliga, ore, oh, ngaro esyen dajame, nadi re male, ajizo. Jaro preda yeh mandali nada mani na ino bo dajame, miji biro shehora le mauvene. Oh, augo ngongo biro tongje tonga shego garo nira, ajao no shime dajame. Pa ajao jao. Augo ngongo biro shego yara le. Mandaliga miro dajame ngabio re re. Preda yeh biyo bazuga biyo. Pāmyolesura yekadampaunya garantila wanda upadaka Dhammina dharampote di dinamatami madali Madali dilo dhajemi lare nada madali Ngaho ako ngongo biro lalanji biro shikura kwa Dajamo bahu Shikata lupi loka lupa ma shinire luta miyaswara ma Bounya karare Pratayi dhisaka lonely Kaung long lo Eri bounya karako pratayi uzena piyong miro Pyo lai chene bounya kari Pyo bhakari Bounya kari Taya to chongta jiye namega bhakari Kau lada gari di jauh nama ya pale? Tadana hida, tadana hida gari ya lada bu no? Dia apa? Oh tadana damarakida, tadana hida gari ga lada bu jauh buat mola. Saya mula berita ini kehada hari lubi loga luwa masinir loga luda bire mare, bounya gari. Di segelung lip yang bio, abu-abu yang bio jawab si yang bio. Peroma mami ne yang bio bau. Kau lagi di segelung bio arane ko ya tak sih deh no, sih lah, ya masih ne no, sih masih deh bio, bio arah ya tak sih lah, yang bio bau baunya gari, kau lagi dah. Bounya kudo kau murai o kari piu piure, kau murai piu pire dure hari lubi masire, hari piu piu. Ida moradi bisa moradi kada bounya ubaya da moradi, ida moradi aku bawa malai piure, bisa moradi nau bawa malai piure. Shekhu bawa nao bawa bawa nagulau ma piyore bogore ka bongya kari Kaumu piu piidu Pedai piyo pa piu piidu Kudu kaumu piu piire ture lupawa luloka ma lupawa sinire Madaliye Pazuka piyore Kudu kaumu piu piidu lu piyo lai dhane Dupari tadi palama baula Swam Malubula Dengga Jiao Si Piyata Zao Siri Batu Landata Malubula itu di Jepala Siaham Makambula Daga Jiri Soile Bebawa Mataka Laudo Donglaba Yaham Mawebula Daga Jiri Soile Bebawa Mataka Laudo Donglaba Yaham Dayaka Abji Makambibula Pakari Tembo sura berdaya Lima syira no Hau lah Bersama hobo bari Aku syuizi balau si Pengen syuizi meyu balau mengguruh Syuizi balau si Wah Sesyat daya ni Tadhiri ya tapi dah benar Sesyat daya ni Memang ada tuan lukdam Ada tuan bau lah Sudah jadi sesiat tersenye sedih. Tambo tiada mendiula. Erau dekamah ini aku dia na ni dek dekai dekara kamar beko. Di kene dia na berita beko dia buat usang jembar eh. No dekai punya doa. Sudah jadi jadi pime. Dia buat bantuan yang mau bawa kau ni sah biro. Sudah jadi belau dah. Tanjir belau si sesiat sedih. Sudah sesiapa yang dah ne eri suai suai jo,
လဲဘင်းမှာဆွဲထားအဲ့လေတဖိဖိနဲ့အင်းနိုင်စည်းတဲ့သွားလဲတဖိဖိနဲ့ဝိုင်းပြီးရနံပါတ်၁စီသင်္ကန်းညွန်ကားကားပေါ်တက်သွားလဲတဖိဖိနဲ့ဘာလို့ဖိနေပြောက်ပါဆိုလို့ပြောပါဆိုလို့နောက်ပြန်ပြောပြက်သွားမှာဆိုလို့ပြောနှစ်ချက်ပြောက်မှာဆိုလို့ပြက်သွားမှာဆိုလို့ပြန်ပြောထိမ့်သိမ့်နေတာစောက်ရှောက်နေတာနော်ဘာလို့နေတာလူရတဲ့တိုးရလေးလေးသူ့လေပင်ကြီးဖိလေးလေးပဲ18သိန်းအောင်တန်တာကိုရှုတဲ့ချက်သားလေးတံပိုးသိတဲ့အခါကျတော့ပရိသေတံပိုးရှိတာမှန်သိတဲ့အခါကျတော့ပျောက်မှဆိုးလို့ပြက်မှဆိုးလို့ထိမ့်သိမ့်နေတဲ့စောက်ရှောက်တယ်တဲ့အဲ့ဒါတို့ကတံပိုးသိတာကိုဟိုလမ်းဘေးကတရိษံဖြစ်တဲ့ခွေးမကြီးလေပင်သွားပြီးတော့အဲ့ဒီရှုတဲ့ချက်သားဆွဲချိုးကြီးသွားဆုပ်ပေးကြည့်ပါလားတံပိုးသိလားတွေ့ရအိမ်မှာပဲကြားလဲခရုမပြုတ်ဘူးတံဘိုးမှမသိတာသူ့အတွက်တံဘိုးမရှိတော့ထိမ့်လဲစောက်လဲဒါကြောင့်မလို့ပြိသက်ကြီးတံဘိုးဆိုတာသိမှရှိတာဆိုတော့ပြိသက်များဒကာရမဦးဇင်းတို့မိသားစုတွေလည်းပဲဘာသာရဲ့တံဘိုးကိုကိုယ်ကိုယ်တိုင်သိတော့ကိုယ်ဘာသာပြက်မှဆိုလို့ကိုယ်ဘာသာပျောက်မှဆိုလို့ထိမ့်လားမထိမ့်လားစောက်ရှောက်လားမစောက်ရှောက်လားဘာသိလို့တံပိုးသိလေလေဘာရှိလေလေတံပိုးရှိလေလေပဲအခုလည်းပဲပရိသတ်ရေဗုဒ္ဓမြတ်စွာသာသနာမှာတံပိုးသိတဲ့ပုဂ္ဂိုလ်တွေကတံပိုးရှိအောင်လုပ်နေကြတဲ့ဟုတ်လားဘလို့တွေလုပ်နေတယ်လဲဆိုတော့ပရိသတ်ရေစွန့်သင်္ကန်းကျောင်းစီပစ္စည်းလေးပါသာသနာမှာမလူဘူးတဲ့သူရှိလားမရှိဘူးလားဆိုတော့မနမိုးတော့အလင်းရောက်တာနဲ့တကယ်ဤတို့မကြီးဘာလုပ်လဲအဲ့ရနိုးတာနဲ့ဘာလုပ်ဖုံးပွတ်တာပါဟာအဲ့ရနိုးတာနဲ့ဘာစမ်းဆက်လိုက်ကြိုက်တဲ့ပုဂ္ဂိုလ်ကအမီးကြီးအရင်စမ်းတာဘာလို့လဲဆက်လိုက်ကသူကပါဇက်ထဲမှာညရဲကတန်လိုက်ရင်အိပ်ပျော်သွားရှားစရာမလို့ကွန်ကြိုက်တဲ့ပုဂ္ဂိုလ်ကဆိုတော့အဲ့ရထားတာနဲ့ပြိသက်ကြီးလူတိုင်းလူတိုင်းမှာတံဘိုးရှိနိုင်တဲ့အလုပ်တွေလုပ်ခွင့်ရှိလားမရှိဘူးလားရှိပါတယ်ခင်ဗျာစဉ်းစားတော့ကိုယ့်ဘာကိုစဉ်းစားကနဦးရေကဦးစင်းပြောတယ်တရားနာကတရားနာအဲ့ဒီတရားနာရင်လည်းရလာတဲ့အသည့်ကိုကိုယ့်ကိုယ်ကိုပြန်ပေးဘုန်းကြီးဟောတဲ့တရားဒီအကျင့်တွေဒီတတိတွေဒီအလေးအကျင့်တွေငါမှရှိပြီလားမရှိသေးဘူးလားဘယ်သူကိုဘယ်သူကြည့်ဟုတ်ပါပါဒါပေမဲ့ဦးစင်းတို့မိသားစုတွေကကိုကိုကြည့်ရလားသူများလိုက်ကြည့်လားကောင်းပါလေဟိုကောင်မဘာလုပ်တယ်ဟိုကောင်မဘာမလုပ်ဘူးအဲဟိုကောင်မဝတ်ထားတာကြည်စမ်းမတော်တိုက်မကြည့်လားကြည့်လားစကားပြောဟေးဆိုတော့လဲဘသူအကြောင်းပြောတာများကွာဆောင်ပူဆိုးတာနော်သူများအကြောင်းဆိုတော့ပြိတ္တရေဘာပြောအတင်းပြောဘာပြောအခုတရားပွဲပြီးရင်ဘယ်သူအကြောင်းပြောတော့သိတယ်ပြောလေတရားပွဲပြီးတာနဲ့ဘုန်းကြီးကြောင်းပြောတော့ဒါကြောင့်မလို့တို့လူအများစုကတို့လူအများစုဆိုတော့မေးတော့မှာပေါ့အရှင်ဘုရားလည်းမပါဘူးလားပို့လို့တော့ပါသေးဆိုတော့သူများအကြောင်းပြောတာများတဲ့တို့ဘဝမှာကိုယ်အကြောင်းကိုပြောလို့ကိုယ်ဘဝကိုစစ်ရအောင်ကိုယ်အကြောင်းကိုပြောလို့အခုတဏှာကြီးဝန်းကျင်တဏှာကြီးကြောကြောအချိန်လေးမှာဘဝသန္တရာအတွက်ကိုဘဝကိုကိုတတိလို့ခေါ်တဲ့ရေစစ်နဲ့ဘာလုပ်နေတာဘောပေါက်တယ်နော်ဒါတော့ပြောရမှာက၄ချက်အခုတစ်ချက်မှမပြီးသေးဘူး၈နာရီထိုးပြီး၅မိနစ်ရှိသွားတယ်ပြောရမှာဘယ်နှချက်အခုကတစ်ချက်မှအချိန်လေးကောင်းလားကောင်းပါလေရေကဓာပုံညကရံသီလဝန္တောဥပသကဓာရီနာဓမ္မံဘောသိဏိဒီနမသာမိမတလိအေအမောင်းမတလိနတာလူဘဝလူလောကမှာပုံညကာရီဖះမရှိခိုးဘူးလားမနဲ့တိုင်းရှိခိုးလား
မှန်မှန်လိမ့်နော်တကယ်ရှိခိုးလားဘလို့ခိုးလဲဆိုလိုက်နမောငါချက်စီးပွားတက်အတလေးရှိအမျက်ပြေနမောငါချက်စီးပွားတက်အတလေးရှိအမျက်ပြေတစ်ခေါက်တိုင်ပြီးရင်ဆိုခိုင်းတော့မယ်တေချာနာတော့မမေးပါနဲ့တေချာလိုက်ပြီးတော့မှတ်ပြန်ဆိုနမောငါချက်စီဘွားတက်အတလဲရှိအမျက်ပြေဆိုလိုက်ပါဦးနမောငါချက်စီဘွားတက်အတလဲရှိအမျက်ပြေနောက်တစ်ခေါက်လောက်နမောငါချက်စီဘွားတက်အတလဲရှိအမျက်ပြေဘာငါချက်နမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓတာလူတိုင်းမရဘူးလားပြန်မှန်းလားပြန်ပါပါဆိုလို့ရအချိန်ကုန်လားငွေရောကုန်လားအရင်နည်းများလားအဲ့ဒီအရင်နည်းမများပြင်ပဲပရိသတ်ရလာမဲ့အကျိုးတရားကမြောက်များစွာတဲ့နမောငါချေနမောတတဗုဒ္ဓဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတာဘယ်နှခေါက်လက်ညှိုးကြီးထောင်ထားတဲ့ယံမပြင်းနဲ့ဘယ်နှခေါက်ပြီးရင်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိပြီးတော့ပေါ့တော့ဘယ်နှချက်မှန်ပြီတယ်နော်နမောတတဗုဒ္ဓဝါတော်ရတော်သမ္မာသမ္ဗုဒ္ဓတာနှစ်ခေါက်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိပေါင်းတော့ဘယ်နှခေါက်အဲ့ဒါကိုဘာငါးချက်ကောင်းလိုက်တာနော်ပြန်ပြောဘာငါးချက်အရှင်ဘုရားတပည့်တော်တို့ကဆက်ယုံသွားရအောင်ပါဘုရားအချိန်မပေးနိုင်ဘူးနန္ဒမောသောအလင်းရောက်တဲ့အခါကျတော့ကိုစီဝါကိုရှာကိုလုံကံကိုထွက်ရအောင်မယ်ဗျာအတလောင်းကြီးအချိန်မပေးနိုင်ဘူးရှည်လိုက်တာဖေယဒါဆိုရင်တို့တို့တုတ်တုတ်ပြောမယ်နမောတတဗုဒ္ဓဝါတော်ရတော်သမ္မာသမ္ဗုဒ္ဓတာနှာခေါင်းဆိုရမှပြင်းတဲ့ရှည်တဲ့အချိန်မပေးနိုင်ဘူးဆိုရင်နမောဗုဒ္ဓတာယောဘဗုဒ္ဓတာနမောဗုဒ္ဓတာတူမသွားဘူးလားတူပါပါအေးပြင်းတဲ့သူတွေကြိုက်တာပေါ့ဒီထက်တော့ထက်မစစ်ပါတော့နဲ့အဲ့ဒါအရင်တိုင်းပဲဘာငါးချက်မှတ်တာနော်ကျေးဇူးလားဆက်တာတခါတည်းဟုတ်လားဒီဘုန်းကြီးဘာဖြစ်လို့ဒီလောက်ယုတ်ချောနေရတာလဲဆိုတာမသိကျင်ဘူးလားကိုငယ်ချင်းကိုတယောက်တည်းချင်းနေတယ်သူတို့ကနေပါတော့ဝိုင်းမချင်ကြဘူးမချောဘူးလားဟာပလင်ဘောတော့ဂျုံညာစင်းချင်လိုက်နော်နမောငါချက်အဲ့ဒီနမောငါချက်ကိုပရိသတ်ရဲ့နေ့စဉ်နေ့စဉ်တရထဲလားနေ့စဉ်လားနေ့စဉ်ပါဗျာမပြင်းနဲ့နော်မမိနဲ့နော်အခုပွဲကပြန်အိတ်မနဲ့မိုးလင်းမနဲ့ပြန်စမယ်နော်နိုင်ငံခြားကပြန်လာရင်ပြန်မေးမယ်ဟုတ်လားပြန်မေးမယ်နော်မနဲ့မိုးတော့လေးရောက်ပြီဆိုရင်ပရိသတ်ရဲ့လူတိုင်းလူတိုင်းအိယာထားရင်မလို့မျက်နာတစ်တယ်တဲ့မျက်နာတစ်တယ်ဗျအမလေးအိယာထားရင်ပါလို့မျက်နာတစ်တယ်ငါတင်တဲ့ဒင်းတို့မျက်နာမတစ်ပဲဖုံးကင်ပြီးအိမ်သာတဲ့တွင်ပုံရတယ်နော်မနမောသောလေးရောက်ပြီဆိုရင်အိယာထားပြီဆိုတာနဲ့ပြည်နေလူတိုင်းလူတိုင်းမျက်နာတစ်တယ်ဘာနဲ့တစ်တယ်ဟောတော်သေးတယ်နော်အရင်နဲ့တစ်တာတော်သေးတယ်ငါမားမှဆိုလို့စိုးရိမ်နေရအဲ့ဒါလိုရည်နဲ့သိပြီဆိုရင်ပရိသတ်ရေနမောငါချက်ကိုပဲချိန်မှာစပြီးတော့စိတ်ထဲကနေရွတ်စောပူဇော်ရမှလဲဆိုတော့ရည်ကိုလက်ကစားကင်ပြီးတော့မျက်နှာကိုပတ်လိုက်တဲ့အချိန်ကစလို့နမောတတဗုဒ္ဓဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတော်ရတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတံဃံတရဏံဟောတခါတည်းနော်ဒါပါအောင်ပမုတ်ဖတ်တရောဘာတွေရောပြနေရနော်ဒီမှာကြည့်ဦးတခါတည်းမမတ်မိပြီးတော့လေမလုတ်ပြမှဇိုးလို့ဗဇက်ကလည်းအတန်ထွက်စရာမလိုဘူးအခုဦးစင်းကဘာကြောင့်အတန်တွေထွက်နာလဲဆိုတော့ဒကာတော်မတွေကြားစီခြင်းလို့ကိုယ်အိမ်မှာကိုသွားပြီးတော့အတန်ထွက်စရာလိုလားမလိုပါဘူး
ဘေဒေကကျေကျေပြောဘေဒေကနမောဗနချက်ဘာလုံရင်းနဲ့မျက်နာမသိခင်လည်းမဟုတ်ဘူးတဲ့မျက်နာသိပြီမှလည်းမဟုတ်ဘူးတဲ့မျက်နာသိရင်လည်းကိုပရိသေဘာငါးချက်နဲ့မျက်နာသိအဲ့တော့ရှင်ဘုရားဒါလုံရင်ဘာရမှာလဲမသိကျင်ဘူးလားအဲ့ဒါမြန်မာလူမျိုးတွေရဲ့အကျင့်ပဲအလုံးလျှောက်ပြီဆိုရင်ဘလောက်ရမှာလဲအရင်မေးတာလားဘာလုံရမှာလဲအရင်မေးတာလားသိတော့လိုချင်ပုံမရဘူးဒါတော့အခုနမောငါးချက်မျက်နှာတည်တိုင်းစိတ်ထဲကနေနမောငါးချက်နဲ့မျက်နှာတည်ပြီဆိုဘာရမှာလဲဆိုတော့နံပါတ်၁စီးပွားတက်ပြောပါတက်စီးပွားတက်မတက်ချင်ဘူးလားစီဝါရေးတွေမကောင်းမြင်ဘူးလားဘာလုံးလုံးမအောင်မြင်ခြင်းဘူးလားစိတ်ထဲကတက်လိုက်တာနဲ့အောင်မြင်တဲ့လူတွေမဖြစ်ခြင်းဘူးလားအန္တရာယ်တွေကမကင်းခြင်းဘူးလားဘေးတွေကမကင်းခြင်းဘူးလားကင်းခြင်းရင်ဘာငါးချက်နဲ့အိယာထဘာငါးချက်နဲ့မျက်နှာသိနမောငါးချက်နံပါတ်၁ဘာရမှလဲဆိုတော့စီဝါတန်တဲ့စီဝတ်တက်ဆိုဒီလောက်ပြောတော်လောက်ပေါ့ဟိုကငိုချက်တွေးကြနော်ကိုင်ရရောင်းတဲ့သူလဲရောင်းကောင်းမယ်ပဲပြောရောင်းရင်လဲနူနူအီအီလေးနဲ့အစားကောင်းမယ်ဟုတ်လားနောက်တကပြိသေယနမနဲ့ပါရမှလဲဆိုတော့အတ္တလဲရှိတဲ့ပြောပါလဲရှိအတ္တမရှိခြင်းဟုလားအတ္တတရက်ရှိရင်တရက်ကုသိုလ်လုပ်ခွင့်ရှိဟုတ်လားဒီကနေ့ဦးဇင်းတို့မိသားစုတွေကနေပြီးတော့ဘဝရဘပြောင်းသွားကြတဲ့ပုံပေါ်တွေများစွာရှိလားမရှိဘူးလားရှိပါတယ်ဗျာတလားပြေတနှင်းပြေနှစ်နှင်းပြေရက်လေစသဖြင့်ကုသိုလ်တွေပြုတ်ပေးရလားမပြုတ်ပေးရလားပြုတ်ပါတယ်ဗျာစကားလုံးပြန်နှားထောင်ပြုတ်ပေးရလားမပေးရလားပြုတ်ပေးရတာနော်မြန်မာစကားအဓိပ္ပာယ်ရှိတယ်ဘာကြောင့်ပြုတ်ပေးရတာလဲသူနဲ့သူပြုတ်မရဘူးလားမရလို့ပေါ့ဟုတ်လားပရိသေဘာကြောင့်ပြုတ်ပေးရတာမပြုတ်နိုင်တော့လို့ပြန်ပြောဘာကြောင့်ပြုတ်ပေးရတာဒါဆိုရင်ဓမ္မသံဝေကတစ်ချက်ယူလိုက်ကုသိုလ်ဆိုတာမသိခင်ပဲပြုတ်နိုင်တာကုသိုလ်ဆိုတာဆိုလိုက်မအိုခင်မှာတရားရှာကိုကချမ်းသာမေမနာခင်မှာတရားရှာနာကချမ်းသာမေမသိခင်မှာတရားရှာသိကချမ်းသာမေမဟုတ်ခင်မနာခင်မသိခင်မှာပြိတ္တိကောင်းမှုလို့ခေါ်တဲ့တရားကိုဘာလို့ရမေရှာရမေဟုတ်လားဒါကြောင့်မလို့တည်သွားတဲ့ပုံကိုယ်တွေကိုလွန်သွားတဲ့ပုံကိုယ်တွေကိုအဖေကိုယည်စုလို့အမေကိုယည်စုလို့အကိုကိုယည်စုလို့အမကိုယည်စုလို့ဘာလို့ပေးရပြုတ်ပေးရတာပြောဘာလို့ပေးရဘာမဖြစ်နိုင်တော့လို့မပြုတ်နိုင်တော့လို့ဘာမရှိတော့လို့အသက်ရှင်းတယ်နော်ဒါကြောင့်မလို့ဒီကနေ့ဦးဇင်းတို့တခါကြီးတို့မိုင်းမြဦးဇင်းတို့အပါဝင်အသက်ရှိနေသေးတဲ့၍ဘာပြုတ်နိုင်သေးဒါလောက်သိရင်ကုသိုလ်တော်တော်လုပ်ဖြစ်ပါ။အော်ကုသိုလ်လောက်အောင်ပါပဲမသေးခင်လေး။ဘာမဖြစ်ခင်လေး။လူဝါကြီးဆိုတာဦးဇင်းခဏခဏပြောတယ်။နှစ်ခုပဲရှိ။နေရင်နေရမနေရရင်ဒါပဲ။နေရင်နေရမနေရရင်အခုနေနေရတာဘာမဖြစ်ရသေးလို့။သိရပြီဆိုရင်လေနှစ်ခုပဲရှိတယ်လူဘွားနော်သိပြီးတော့အမုန်းတွေမမာနတွေအာဃာတတွေမာနတွေဟုတ်လားလောဘတွေဒေါသတွေမောဟတွေငါဆွဲတွေဆွဲเสียလို့သေးလားအဲ့ဒီနှစ်ခုတာသိရင်ပြိသက်ကြီးအတော်အလုတ်ဖြစ်ပြီနေရရင်နေရမနေရရင်အခုနေနေရတာဘာမဖြစ်သေးလို့တရားဝဲပြီးရင်သိနိုင်လားမသိနိုင်ဘူးလားသိနိုင်ပါဘူးတရားပွဲသိမ့်ပြီဆိုတာနဲ့ဒီပလင်မော်ကဒီကိုတော်ကသိနိုင်လားမသိနိုင်ဘူးလားမသိဘူးအဲ့ဒါဆိုတရားပွဲပြီးသိနိုင်တယ်ဆိုတော့လေမသိနိုင်တော့ဘူးဒီည
Sura Bredeye, Dogoma, Dokana, Kanagama, Yunandiaga, Bredeye, Mira la Mamira la. Kanabe Mamira Mabu, Aya Alo. She be ye. Twe be ye. Mabia Donnelly. Twe be ye, Quemabe. Lulio Kayan Likayan Lovely. Bo be ye. Dore, Bo be ye. Yang mabe. Hola. Jong be ye. Quaya mabe. Ya be ye. Gondwa mabe. Hola. So, ya be a yayo, Magong was in Elo, so down the lule. Bola be Mabia was in Elo, so down lule. Twinny Jonialo, Maquia was in Elo, so down lule. Shella, Bibi Molo, Mabia was in Elo, so down lule. What about that? Ah, wasn't it? Wasn't it? Swim Uri, Lanwood, Lanwood, Lari, a totia pony jarabe, no? Huh? Dekanan, Dekanan, Jamfida, Luelo. No? Papa da Luelo. They won't be about my Jamfida. Uzinga, Nanababa, a Dwala, Lope, Shido, a little bit of Go yoga in a barinezro. Maduya Mamia, a chavi mola. The Shiva Pioti, Uzin and Yuri, Vedra, Malire, Neroma, Nashi Duelau, Duelau Nere, Nashi Duelau, Duelau Nere, Baduelong Little Colemadi, Drubiolo Coledida, Gogo, Mamami, Malire, Neroma, Nashi Duelong, Duelong Nere, Nashi had a Duelong Naho Bare, now Baduelong Little Colemadi. Erare, do you want to go and live on an account that you need? Maduro move your day. Go double the Beruamian Walemadi. Era go and live on a head, whom a manari genie are Parigina. Era was in a go go Bianji, the Linga, Mana Gian, let me be that we are. Hola, need a young Jarole, Bazuri Ludara. Jay, you're the video of Ludara. You're Bazu Ludara. Malula. Dijangi Bazu Ludara. Jay, you're Bazuri Ludara. This is not your Jamme Mono, Dambo Sura, Dima Shira, no. Nadi Dambo Shira, Lutea Velo, Gogo, Divo Lula Mulula. A Jamni, the Jamlo, the Wooden Luma, Jam Lucia Mama Hodali. Conea Dadami, Luzo Dori, Emir and Shiga Palama Baula. Dayamlo, Dijangi Bazu Ludara. Didangari, Winnie, that Nangari, thing any Bazu Ludara. Nathan Pombi needed Swanee. Me when it is Siri. Okay. Bonya Gari Tabiojan look. Bagari. Not you nine BB, you nine gaby. Hola. Palo nine gaby. Kaumure, you nine gaby. BD, one other than you bought it. Baba Gari Magonari, Butare, Bogori Jaro. Oh, nga piu mi ke bi. Madubu no sakadan na danga. Baunya gari jaro predaye, vale? Piu nain ke bi. Papa gari jaro, piu mi ke bi. Padan pao. Naundatan pao. Predaye piu padan pao. Ah, nga amigo oke mi bi. Abhi ma dengi no nga abhi ko nga piyan piyo laike mi da. Hawla. Nga aku yi nga piyan oge mi da. Aku dori li. Piyan tui rain nao da ta nyi pala ma baula. Era go ba ba kari. Piyo ba kari. Bongya kari. Kudori shi da re po go jaro. Piyo nain ge vi. Jaha. Khan nain ge vi. Shinile, you nine gave me, John and Lule, Lan and Lule, Maluura, Dubawama, Bama, Hayale, Medale, Meda Boyela, Below Bull, Predate your Below Bull, Jama Vazichana, delighted for the Lambdin. Ninya minya da dukkha maisiya yo ji ba ninya minya da maisiya d
ဒီကနေ့ညကိုပြိသက်ရေတရားပွဲလို့ဆိုတော့လဲပဲဓမ္မသင်္ဏတက်နေတယ်လို့မှတ်လိုက်ရင်ဘူကောင်းနော်ဘာသင်္ဏဓမ္မသင်္ဏပြန်ပြောနေညမေညသဒုက္ခမိစေယမမိနဲ့နော်ပြန်ပြောပါဦးနေညမေညသဒုက္ခမိစေယဒီစကားလုံးတို့တရားတော်မတွေအများတန်းကြားဘူးတယ်ဘာမှကြားဘူးလဲမေတ္တာသုတ်ပြောပါသုတ်တန်ခါတွေအများတန်းရွတ်လားမရွတ်ဘူးလားနေညာမင်းရသာဒုက္ခမစ္စယတပါးသောသူသည်တပါးသောသူဤတယောက်သောသူသည်တယောက်သောသူဤကိုယ်စိတ်ဆင်းရဲခြင်းကိုအလိုမရှိပါစေနဲ့ငါလည်းသူ့ကြောင့်မဆင်းရဲစေနဲ့သူလည်းပြောငါလည်းသူလည်းကောင်းလိုက်တာနော်အော်လမ်းတွေ့တာနဲ့တွေ့တဲ့သူနေညာမညာသဒုက္ခမိစေယသူကြောင့်ငါမစင်းရဲစေနဲ့ငါကြောင့်လဲသူအဲ့ဒါဆိုဈေးတွေလည်းမတက်တော့ဘူးဟုတ်လားဘာတွေလည်းမတက်တော့ဘူးအလေးတွေလည်းမပြောဘူးနော်ဂျင်းတွေလည်းမမီးတော့ဘူးလို့လေဂျင်းမီးတယ်ဟောဂျင်းတွေလည်းမတက်တော့ဘူးလို့သူတို့ကဈေးတွေလည်းမတက်တော့ဘူးအလေးတွေလည်းကျင်းနေလေလိန်ညာပြီးတော့လေမရောက်တော့ဘူးဟုတ်လားဆိုတော့ဦးဇင်းတို့ဟိုဘက်ချောင်းယိုးဘက်မှာ2ရက်3ရက်5ရက်ဝန်းကျင်မှာအမျိုးသမီးတယောက်ဘုန်းကြီးเจ้าတွေကိုလိုက်ပြီးတော့ဒုက္ခလိုက်ပေးတာနော်ဦးဇင်းနဲ့သွားတွေ့တာပြီးရောနော်ဆိုတော့ကဲထားတော့အဲ့ဒါသူများအတင်ပြောရရောက်မယ်ပြောချင်နေတာတော့ဗဇက်ကိုရားလို့ဟုတ်လားဆိုတော့အဲ့လိုတာတွေးလိုက်ရင်ပြိဿရေတယောက်နဲ့တယောက်လိန်လေမှုတွေလက်ပတ်မှုတွေရှိအောင်မလားရှိပါဘူးတယောက်အကျိုးတယောက်လိုလားယင်တယောက်မကောင်းကျိုးတယောက်လောက်အောင်မလားအဲ့ဒါဆိုရင်အလိုလိုလူတိုင်းလူတိုင်းသီလလုံနေပြိဿရေပြောပါလုံလေပုံညာကာရိယကတာပုံညာကာရိဟေမာတလိနသာဟေဒီလူဘောလူဘောလူကောလူလောကမှာပုံညာကာရိကောင်းမှုတွေပြုနေတဲ့ကောင်းမှုတွေပြုထားတဲ့နေတဲ့ထားတဲ့နှစ်မျိုးเนาะဓမ္မသင်္ဏလို့မှတ်เนาะဦးဇင်းကနည်းနည်းရှိတယ်အကောင်ကတော့လက်တန်းလောက်ခொနည်းကလက်မလောက်စေရနာစေရနာเนาะအကောင်ကဘလောက်လက်တန်းလောက်စေရနာဘလောက်မကြည့်ဘူးလားအေးကြည့်သိတာပြီးတာပဲနော်ဆိုတော့ပြိဿရေပြောချင်တာကလေဒီကနေ့ဦးစင်းကပြောနေတာဘာဖြစ်နေတာဒကာကြီးဥတင်လာတို့ဒကာကြီးဥတင်လာဦးစင်းအများတန်းသတိရတယ်သူတို့သူသားသမီးတွေတို့ဦးစင်းသတိမရပါဘူးနော်ဘာဖြစ်လို့လဲသိလားဒကာကြီးရှိတော့တရားပွဲနှစ်တိုင်းဟောရတယ်လေနော်ဟုတ်လားဘယ်ရောက်ပါဒကာကြီးဒီနေ့ဆောစောငါလာကြည့်တယ်ဆိုတော့ဒကာကြီးဥတင်လာတရားပွဲတိုင်းတရားပွဲတိုင်းဦးစင်းပြောမှုတယ်ဒီဘုန်းကြီးကပြောရင်ဘာဖြစ်တဲ့တရားရှိတယ်ပြောရင်ဘာဖြစ်တရားရှိပါတယ်ခင်ဗျာအေးအဲ့ဒါလည်းသတိထားရမယ်နော်အဲ့တော့တရားမင်းကပြောနေပြီပြိသိဘယ်သူကပြောနာတရားမင်းအကြောင်းပြနာကိုတော်ကြီးပြောနာပါမာတလိဟေမာတလိရေကတာပုံညကရပုံညကာရီလူပေါင်းလောကလူဘဝမှာရှိနေတဲ့ပုဂ္ဂိုလ်တွေကကုသိုလ်တွေပြုနေတယ်လက်ရှိပစ္စုပ္ပန်ကုသိုလ်တွေပြုထားတယ်ပြုခဲ့တဲ့အတိတ်ကမနစ်ကတုန်းကအရင်နှစ်ကတုန်းကအဖေရှိတုန်းကအမေရှိတုန်းကဟုတ်လားတို့မိသားစုလိုက်မိသားစုလိုက်တရွာလုံးတရွာလုံးကုသိုလ်တွေပြုကြလားမပြုကြလားမပြုပါဘူးနှစ်ချက်နော်အဲ့ဒီပုံညာကာရီကုသိုလ်ရင်းရှိထားတဲ့ပုဂ္ဂိုလ်ကိုဒီနမသာမိမတလိငါတကြံမင်းကနမသာမိကောင်းစွာမသွေရှိခိုးလိုက်ပါပြီ။ဣနီသောတက္ကဒေဝအိန်တော်တက္ကအိန်တော်နတ်တော်ကိုအစိုးရတဲ့တကြံမင်းကအဘာတိကောင်းစွာမသွေပြောကြားခဲ့လေတော့တတိ ကိုယ်တို့ရှိတဲ့သူကိုတရားမင်းကဘာလုပ်ဒါကြောင့်မလို့သူတော်ကောင်းပါကောင်းမှာနတ်တော်ယိုးယိုးနတ်လားတရားမင်းလားတရားမင်းပါဗျာ
Tajamino, Shikuya, did it, so a long nagaro, Pubumotama. Chansonagale, Pubumotama. She was on Najigale. Through yes, I had the Jamino, Palovara. The Baba, we know. Through yes, I had the Jamino, Shikuya, D. Lugo, D. Lugo, Sounet, Gozone, Eddie Lun Nide, Ema Zone, Ezone, Eddie Lun Nide, Chama Sounde. ฉันซ้อมเนี่ยยัวมาซ้อมเจ๋มาซ้อมชอบเสียอาจารย์ได้ยังไม่รู้ตัวเราก้องบากองมาบาชิลุเอ้ปุญญาลูกขอได้กุตุชิลุเปลี่ยนเบี้ยวบาชิลุได้ยังไม่รู้อุจโนดกับอีเดมาอีเนี่ยปุญญาลูกขอได้กุตุก็นิสิตชีเอาสุดก็เบี้ยวเลยบางอาเจเนี่ยมีนาเต็มไหม อจุเตยะก็2เช่นเนี่ยเป็ดตัวได้เปลี่ยนเวมั้ยไอ้นี่กูเป็ดกูเปลี่ยนเวมั้ยโซไลนมองาเจ็ดนมองาเจ็ดสีวาเจ็ดสีวาเจ็ดอัตตะเลชีอัตตะเลชีนอกซงก็อเมียปีอเมียปีบาเลยอเมียโซราเปนัยอเมียโดดะโดดะจองผิดบ่ล่ะได้อันนี้เยรีปีฤยันฤอกုံลงปีฤ อันนี้กินเนี่ยยันด้วยชินเนี่ยกองอยู่ตูฤมุ้งนี่ฤตูฤฉิดเนี่ยไม่ย่าโดมะอจุยฤผมไม่ย่าโดบ่งสมมาย่ามะล่ะลูกนั่นแม้โหฤอ่ะบ่าอจุยอีหลีไม่ย่าโดมะอจุยบ่าสมมามะตรุอ่ะเลยย่าจินดีดาไม่รู้จินอูล่ะกูย่าเสียชีดาฤเราประเทศไอ้เปลี่ยนไม่รู้จินอูล่ะไอ้ลูกอจุยไม่ปี้ฤตูฤกูญีญินประเทศไอ้ฉิดล่ะม้งล่ะซ้อๆไม่ตัดปู่ฤซุ สู้ๆแล้วจำมาบาสิฉันน่ะบาสิอจุยไม่ปี้ได้กองมามาบาเอาล่ะจ้าผู้เนี่ยหมดล่ะบาจ้าผู้ล่ะเราจ้าผู้เนี่ยหมดล่ะส่วนจ้าผู้บาได้พะยะบ่เอาล่ะเมตตาผู้ได้อดอีเดียวเนาะจีกันเนี่ยเจ้าผู้เล่นตะโคมามาบาเจนเนี่ยตัตตวะจำมาบาสิเอาล่ะจีกันเจ้าผู้บาตะโคมาเล่นตะโคมามาบาเจนเนี่ยตัตตวะฤ จำมาบาสิเป็นเจ้าลงตรงมีอาสวาเลยไม่เข้าตู้หากะโอ้เด้เสียเบี้ยเด้ยาเบ้ไอ้กะกูเด้เจ้าผู้อ่ะโทเด้เด้อ๋อเจ้าผู้เลยตู้เมตตามาท้าหน่อยเอ้อมันเนี่ยตู้อโจลิถั่วยาวเนี่ยจีกันก็ตู้ตัวเด้ตู้อโจบ้านหมอกก็จีกันเนี่ยตู้ไม่จินน่ะอูเอ็งเมียนยกดอกเปี่ยวตัวไปเอ้อแล้วไม่จินน่ะอูเอ้อนั้นเนี่ยจีกันเนี่ยเจ้าผู้เล่นตะโคมามาบา เจ้าเนี่ยดูดิเจ้ามาว่าสิสรุปเมตตาก็ฤทธิ์อตุล่ะอเสร็จล่ะโอ้แล้วมาสังเกตหมอกเด้อาจารย์จ้าบ่สู้เลยน่าสนไล่เด้กูเนี่ยตี้ยินนี่နိုင်ดีล่ะเฮ้บ่รู้แม้นเพชรตัวแล้วตั้วจีจ้าบ่าวขอจ้าบ่าวอั้นอยู่แล้วเฮ้ลุจ้าบ่าวซื้อองค์ซื้อกันปู่ๆลุจ้าบ่าวกุญญีจ้าบ่าวตุ้ยลุยินตุ้ยลิเมียนไว้ไม่ชาไปอูล่ะ เออโลไอ้โลไอ้ตะโลไม่กุญญีอูล่ะกูซื้อองค์ไล่มาตั้วนายเห็นเอามาอนาคตนี่พ้นตะกวนกวนเนี่ยเสร็จไปแล้วตะเรนไม่ล่ะไม่มีอูล่ะกรุณาถ่าล่ะเปาะบ่าถ่ากูเนี่ยตีတော့กูเนี่ยปัดตัดတော့สังเกตหมอกโลดเด้ตะเรนจ้าน้าซื้อจีกูเนี่ยอเซมไม่ปี่ได้บ่กูนี่ต้องเลยตีอั้นอยู่แล้วขอไปล่ะเฮ้ๆนี่อั้นอยู่แล้วพ้นน่ะไม่มีแม่สิล่ะสิตาเรามาบาเปาะไม่สิอู เสียงเสียงนี้ตัวจริงโลกาลิกุญญีไปบ่าวไปบ่าวกูเนี่ยเตะโลล่ะไม่เตะโลล่ะสึกก็บาผิดพญาก็กောက်ไข้น่ะล่ะผ่องไข้น่ะล่ะเมตตาอสิเนาะเพิ่นได้ပြောบาอสิပြောน่ะပြောดาท้าบ่ลွယ်เยล่ะมันลွယ်ลุโลกมาตัวเราก้องเนี่ยไม่ตัวเราเบยเมีย ไอ้ตัวเราเนี่ยมาตัวเราเมียได้แท้มาโดบาตะละเน่ได้แท้มาโดบาตะละสรว่าไม่ผีบาเนี่ยกูกูมีกูกูซินซากูกูอีอะไรยอมมาตูตูลิเปลี่ยนผีละเฮาล่ะเอ้อเจ้ามึงโหลนาก็เตยานาญานก็ขันนาไส้สรว่าเอ้อน่ะပြောล่ะงาเต่ได้ตัวกูเมตตาท้าနိုင်ตะโหลงาเนี่ยไม่เต่ได้ตัวกูงาเมตตาท้าနိုင်ยินอเปรกะบ่ามาปูมณีเนี่ยไปตั๋วบิ มาเตะได้ตัวก็เมตตาท้าနိုင်สู้ๆก็ပြောเลยมะนึกก็เวทาได้อจุยอะคู่นี่ไม่ไปได้กองมากก็เมตตาท้าနိုင်สิล่ะมันน่ะเพิ่นจะมาพุ่งเสร็จပြော
အခုမပြောနဲ့လေအဲ့လိုမျိုးပြိဿရေမေတ္တာအစစ်ကြီးမားတဲ့မေတ္တာဆိုတာသူတော်ကောင်းကြီးတွေကအဲ့ဒါလို့ထားတာ